မင်္ဂလာပါကျွန်တော်နာမည်ကတော့အောင်စီသူပါကျွန်တော်အဆိုင်နေတဲ့ကပါအဲ့တော့ကျွန်တော်အေရှန်လူငယ်တွေចောင်းတက်နေတဲ့လူငယ်တွေအလောက်ခက်မှာတကယ်ဝင်နေတဲ့လူငယ်တွေအတွက်ဒီကိုဗစ် 19 ကာလာကြီးပြီးသွားမယ်လုပ်ငန်းတွေစီးပွားရေးလုပ်ငန်းတွေတော်တော်လေးအခြေအနေမှာကောင်းတဲ့အခြေအနေမျိုးရှိတယ်ပြီးတော့အားလုံးကလည်းပြန်ပြီးတော့ဖွံ့ဖြိုးတိုးတက်အောင်အရင်အနေနဲ့အားစိုက်ပို့ပြီးတော့ကြိုးစားနေရတဲ့အချိန်ဖြစ်ပါတယ်ဒီအချိန်မှာကျွန်တော်အေရှာတွေအနေနဲ့ဘာတွေကူညီနိုင်မလဲဆိုရင်ဒီကာလာကြီးမှာလူငယ်တွေထွက်သွားတဲ့လူတွေအများကြီးရှိတယ်အခု 20 ရက်နေဆိုရင်ကျွန်တော်တို့ဒါတော်တော်လေးအလုပ်ထွက်သွားမယ်လူတွေရှိတယ်တချို့တွေကအခုအသက်နဲ့ကြားနေရတယ်ဒီမလာတော့ဘူးလာစာမပေးရင်လည်းနေ ဒီတလောက်လာစာမခွင့်ယူမယ်အဲ့လိုမှချင်းနေမကောင်းသေးဘူးနောက်လက်ကျရင်အလုပ်ထွက်မယ်တချို့တွေကလည်းရွာထဲပြန်မလို့တော့တခါတယ်အလုပ်ထွက်လိုက်တဲ့ဟာတွေအများကြီးရှိတယ်အဲ့တော့လုပ်ငန်းတွေမှာဒီမန်ပါဝါအနေထားလည်းတော်တော်လေးကျော့လာတယ်ကိုဗစ် 19 ကာလအလွန်ကျရင်အကုန်လုံးကလူပြေပြန်ဖြည့်ရတော့မယ်အနေထားရောက်လာပြီဒီနေ့မှာအရှာတွေအနေနဲ့ကခုနတကယ်ကိုစွမ်းဆောင်ရင်ကောင်းတဲ့စကင်းမြင့်တဲ့လူတွေကိုပို့ပြီးတော့ရှာပြီးတော့ခန့်အပ်ဖို့မှအရင်အရေးကြီးပါတယ် နောက်ထပ်တစ်ဆင့်အရှာဌာနအနေနဲ့ဘာတွေလုပ်ဆောင်ရမလဲဆိုတော့အရင်ကနှစ်ဆပို့စူးစမ်းရမှာဖြစ်တဲ့အတွက်ဒီလူတွေကိုကျွန်တော် training ကိုတေချာလေးတကယ်တခြားကုမ္ပဏီတွေပို့ပြီးတော့အားသာချက်ဖြစ်အောင် training တွေကိုကျွန်တော်တို့တေချာလေး train ပေးရမယ့်အနေအထားတွေရှိပါတယ်အတော့အနေနဲ့ဒီနှစ်ချက်ကိုပဲကျွန်တော်အရင် focus လုပ်ပေးချင်ပါတယ်ကျွန်တော်စွမ်းဆောင်ရင်ပေးတဲ့လူငယ်တွေကိုခန့်မှပြီးတော့တေချာလေးပေါ်ဖော်မန့်ကောင်းအောင်သူတို့ train ပေးပါအောင်ဒါတွေကအရှာတွေအနေနဲ့အားစိုက်ပြီးတော့လုပ်ပေးရမယ်လို့ဒါကျွန်တော်ဒါအကြံပြုပါတယ်အဲ့တော့ နောက်ထပ်ဒီကေရီယာတစ်ခုကိုစပြီးတော့ရွေးချယ်တဲ့လူငယ်တွေအတွက်ကိုဘာပြောဘာမျှဝေခြင်းလဲဆိုတော့ဒီကျွန်တော်ကိုဗစ် 19 ကာလမတိုင်ခင်မှာကျွန်တော်ပလန်ဆွဲထားတဲ့သင်တန်းတွေအများကြီးရှိတယ်တက်ချင်တဲ့သင်တန်းတွေအများကြီးရှိတယ်ကျွန်တော်ကိုယ်တိုင်လည်းတက်ချင်တဲ့သင်တန်းတွေအကုန်ပလန်ဆွဲထားခဲ့တယ်ဒါပေမဲ့အကုန်လုံးတည်တဲ့ရည်စုံဖြစ်သွားခဲ့တယ်ဒီလိုပဲတချို့လုပ်ငန်းတွေမှာလည်းသူတို့ဆွဲထားတဲ့ပလန်တွေအများကြီးရှိတယ်ဒါပေမဲ့တည်တဲ့ရည်စုံအကုန်လုံးဘာမှလုံးဆောင်လို့မရနိုင်တဲ့အနေအထားတွေဖြစ်တယ်
ကိုဗစ်19ကလာလွန်ကျရင်လည်းလူငယ်အနေနဲ့အလောက်ခွင့်ဝင်မှာဖြစ်တဲ့အတွက်တေချာလေးကိုယ့်ကိုစကီးကိုမြင့်ပေးပါဒီအလောက်ရှင်ကတော့ဘာတွေကူညီနိုင်မလဲဘာတွေလှုပ်ဆောင်နိုင်မလဲဆိုတဲ့အရာကိုတွေးပြီးတော့အဲ့ဒီအရာတွေပဲတေချာလန်းနေလှုပ်ပြီးတော့ဒီချိန်မှာကျူတင်ပြင်ဆင်ထားဖို့ကိုဗစ်19ကလာမှာလည်းပို့ပြီးတော့ကြိုးစားဖို့ကျွန်တော်မျှဝေချင်ပါတယ်နောက်တစ်ချက်ကတော့အလောက်ခွင့်
တော်တော်လေးကိုအချိန်ယူပြီးပြင်မျိုးတုတ်တက်အောင်လုပ်ဆောင်ရမှာဖြစ်တဲ့အတွက်တနိုင်ငံလုံးမှာရှိတဲ့လူငယ်တွေရော professional တွေအကုန်လုံးအရင်တက်ပို့ပြီးတော့နှစ်စားပို့ကြိုးစားမှာဖြစ်တဲ့အတွက်ကိုယ်လည်းအလုပ်ခွင့်ဝင်မယ်ဆိုရင်ပို့ပြီးတော့အရင်တက်နှစ်စားပို့ကြိုးစားပါတော့ business ကိုသေချာနားလည်အောင်လုပ်ပြီးတော့ကိုရတဲ့လဆာဒီလောက်ဆိုပြီးဒီလောက်ပဲလုပ်မယ်ဆိုတာတဲ့အရင်အများကြီးပို့ကြိုးစားမယ်ဆိုကိုတို့အခွင့်အလမ်းတွေအများကြီးရှိနိုင်ပါတော့ဒါလေးကိုမျှဝေချင်တာပါနောက်ဆုံးမျှဝေချင်တာကတော့ဒုက္ခရောက်တဲ့အချိန်မှာတော်တော်များများကစိတ်လျှော့တတ်ကြတယ်ဒီ theory ကအရင်မှပါတယ်ကိုကဒုက္ခလည်းရောက်နေတယ်ညောအဲ့ဒါကိုထပ်ပြီးတော့စိတ်တက်ပါထပ်လျှော့လိုက်မယ်ဆိုညောကုန်းကောက်စရာမရှိတော့မှမဟုတ်တော့ကျွန်တော်ခံယူရတာဒုက္ခရောက်တဲ့အချိန်မှာကျွန်တော်ကအရင်တစထက်မင်းရအောင်နှစ်ဆပို့ကြိုးစားပေးရမှာအဲ့တော့ COVID-19 ကာလအလွန်မှာအလုံရှင်ဘက်ကိုလည်းကြည့်ပေးပါကိုယ့်ရဲ့ career အတွက်ကိုလည်းကြည့်ပေးပါအတိုင်းမြင်အတွက်ကိုလည်းကြည့်ပြီးတော့ကြိုးစားပေးပါအဲ့တော့ကိုယ့်ရဲ့ career အတွက်လည်းအရင်ထပ်ပို့ပြီးတော့နှစ်ဆလေ့လာကြပါအလုပ်တွေလည်းနှစ်ဆကြိုးစားပေးပါလို့ကျွန်တော် TV Radio နဲ့ကျွန်တော်ရိုးရိုးရှင်းရှင်းလေးပဲမျှဝေချင်ပါတယ်အဲ့တော့အားလုံးကျေးဇူးတင်ပါတယ်ဒီ COVID-19 ကနေပြီးတော့ဒီအမြန်ဆုံးကျွန်တော်ကြော်လောက်နိုင်ပါစေလို့ကျွန်တော်ဆုတောင်းပေးပါတယ်အားလုံးကျေးဇူးတင်ပါတယ်ဗျ